မင်္ဂလာပါရှင်ဘီသူကနဲ့ဆောက်လုပ်ရေးဆိုင်ရာနည်းပညာတွေတဟုန်တိုးတိုးတက်နေတဲ့ဒီကနေ့ကမ္ဘာမှာခေတ်ပေါ်ဘီသူကပညာရက်တွေဟာများစွာသောတမယိုးကျဆောက်လုပ်ရေးအတက်ပညာများအပေါ်လွှမ်းမိုးလာခဲ့ပါတယ်များမကြသေးသောကာလတွေအတွင်းအဆောက်အအုံတွေဆောက်လုပ်ရေးလုပ်ငန်းမှာဖန်တယ်တွေကိုအသုံးပြုတဲ့နည်းပညာတွေဖွံ့ဖြိုးလာခဲ့ပြီးဖန်ပစ္စည်းတွေဟာဆောက်လုပ်ရေးလုပ်ငန်းသုံးအဓိကပစ္စည်းတစ်ခုအဖြစ်နေရာယူလာခဲ့ပါတယ်ဖန်တယ်များနဲ့ဆောက်လုပ်တဲ့အဆောက်အအုံတွေပေါ်ထွန်းလာခြင်းဟာနှစ်ကာလများစွာမကြာမြင့်သေးတော့လေဖန်အဆောက်အအုံများသည့်အသက်ရှူမလောက်ဖွယ်အလှအပတွေပြောင်မြောက်တဲ့စမ်းသစ်တီထွင်မှုတွေကိုပြသလျက်ရှိနေပါသည်၎င်းတို့အနက်အခုပြောပြပေးမယ်ဖန်အဆောက်အအုံတွေဟာကမ္ဘာပေါ်မှာထိပ်ဆုံးနေရာမှာရပ်တည်နေတဲ့အံ့ဖွယ်လက်ရာတွေဖြစ်ပါသည်ဒီနေ့မှာဆိုရင်တော့အရှင်တို့ channel မှာစမ်းသစ်တဲ့ဖန်အဆောက်အအုံလက်ရာတွေရဲ့အကြောင်းကိုတင်ဆက်မှာဖြစ်ပါတယ်တင်ဆက်မှုမစတင်ခင်တန်စင်တို့ channel ကို like and subscribe နဲ့အရင်အားပေးဖို့တောင်းဆိုချင်ပါတယ်ဘဝတုတရပွဲအကြောင်းအရာတွေတင်နိုင်သိရှိစေဖို့အတွက်ဘေးနာကမြင်တွေ့ရတဲ့အချက်ပြီးခေါင်းလောင်းကိုနှိပ်ထားပေးပါရှင်နံပါတ်1ချူရီတီပါရုပ်ခဗေဒဥယျာဉ်19ရာစုအလဲပိုင်းကာလကလန်ဒန်မြို့မှာတည်ဆောက်ခဲ့တဲ့ခရစ်စတန်နန်းတော်ရဲ့အငွေအသက်တွေကိုပြန်လည်ရရှိစေမယ့်ရုပ်ခဗေဒဥယျာဉ်တစ်ခုကို1990ခုနှစ်မှာဖွင့်လှစ်ခဲ့ပါသည်အဲ့ဒီဥယျာဉ်ဟာကမ္ဘာလက်ခရီးသွားတွေစိန်ဝင်တစားလာရောက်လေရှိတဲ့လန်ဒန်မြို့ရှိကျူရီတီပါအလဲမှာတည်ရှိပါသည်များပြားသောအပင်မျိုးစိတ်တွေစိတ်ပြိုးထားတဲ့၎င်းရုပ်ခဗေဒဥယျာဉ်အတွင်းမှာဖန်လုံအိမ်ကြီးကိုဥယျာဉ်ရဲ့အဓိကအစိတ်အပိုင်းအဖြစ်ဖွဲ့စည်းတည်ဆောက်ထားပါသည်ခေတ်တဲ့အမှုပညာအဆောက်အအုံဖြစ်တဲ့ဖန်အိမ်ကြီးဟာဧရိယာ430စတုရန်မီတာကျေဝင်းတဲ့နယ်နိမိတ်အတွင်းဖန်တဲ့သတ္ထုတွေကိုအသုံးပြုတည်ဆောက်ထားပြီးရေတံခွန်တွေနဲ့ရေပန်းတွေလည်းရှိပါသည်နံပါတ်2ခါနာဂါဝါနည်းပညာအလုပ်ရုံ Institute ဂျပန်နိုင်ငံတိုကျိုမြို့ခါနာဂါဝါမှာပုဂ္ဂလိကပိုင်းနည်းပညာအလုပ်ရုံသင်တန်းကျောင်းတစ်ခုကို1963ခုနှစ်မှာဖွင့်လှစ်ခဲ့ပြီးကျောင်းဝင်းအတွင်းမှာအလုပ်ရုံအဆောက်အအုံတစ်ခုပါဝင်ခဲ့ပါသည်အဲ့ဒီအလုပ်ရုံဟာကာနာဂါဝါမှာတည်ဆောက်ထားတဲ့အဆောက်အအုံများအနက်ဒိုးရှိုပေါမြင်ကွင်းကိုအကောင်းဆုံးမြင်တွေ့နိုင်တဲ့အဆောက်အအုံများမှာတစ်ခုအပါအဝင်ဖြစ်လာခဲ့ပါသည်ကာနာဂါဝါ Institute ဒီဇိုင်းကိုဂျူနီယာအီရှိဂါမီနဲ့အပေါင်းပါများကုမ္ပဏီကအဆောက်အအုံတစ်ခုလုံးကိုအခန်းကျေကြီးတစ်ခန်းအဖြစ်ပုံစံထုတ်ခဲ့ပါသည်စုစုပေါင်းအကျယ်အဝန်းဧရိယာ2000စတုရန်မီတာရှိတဲ့ကာနာဂါဝါ Institute အဆောက်အအုံကိုဖန်တကားဖန်မျက်နှာကျက်ဖန်နန်ရန်တို့မှာဖန်မှန်ကူကွက်များနဲ့ဆောက်လုပ်ထားပါတယ်ဖန်တွေကိုတွဲဆဖို့အရွယ်မျိုးစုံပုံသဏ္ဍာန်မျိုးစုံတမဏိတိုင်းတွေကိုတက်ဆင်ခဲ့ပါသည်ထူးခြားစွာတိဆောက်ထားလို့ကာနာဂါဝါ Institute ဟာအဆောက်အအုံတစ်ခုနဲ့မတူဘဲတောအုပ်တစ်ခုအသွင်ဖြစ်နေပါသည်နံပါတ်3ဖန်ဆွတ်ဆန်အိမ်အမေရိကန်ပြည်ထောင်စုဒက်ဆက်ပြည်နယ်တောင်ပိုင်းပလာနိုမှာတိဆောက်ထားတဲ့ဖန်ဆွတ်ဆန်အိမ်ကိုဘီသူကပညာရှင်Leeward My If Bantarohe ကဒီဇိုင်းဆွဲခဲ့ပါသည်ပလာနိုမြို့တော်အနီး Falls မြေကန်တလျှောက်မှာတိဆောက်ထားတဲ့အဲ့ဒီအဆောက်အအုံဟာဖန်နဲ့ဆောက်လုပ်တဲ့အဆောက်အအုံများမှာတက်တန်းအရှိဆုံးဖြစ်ပါသည်အဆောက်အအုံရဲ့အဓိကထူးခြားချက်မှာကြီးလင်းစွာဖောက်ထွင်းမြင်နိုင်တာဖြစ်ပြီးအဆောက်အအုံအတွင်းရှိနေသူများသည့်ပြင်ပမှသဘာဝဝန်းကျင်နဲ့နီးကပ်စွာရှိနေခြင်းဖြစ်ပါသည်အဆောက်အအုံတစ်ခုလုံးသည်အခန်းတစ်ခန်းနဲ့သာဖြစ်ပြီး1950ခုနှစ်မှာတိဆောက်ပြီးစီးခဲ့ပါသည်အဲ့ဒီစံအိမ်ကိုကျေးလက်စိတ်ငိမ်ရှိတ်တာတစ်ခုအဖြစ်ဒေါက်တာဖန်ဆွတ်အတွက်ဆောက်လုပ်ပေးခဲ့ပြီး2006ခုနှစ်မှာအဲ့ဒီအဆောက်အအုံကိုအမျိုးသားသမိုင်းဝင်အထင်ကရအဆောက်အအုံတစ်ခုအဖြစ်သတ်မှတ်ခဲ့ပါသည်အခုအခါမှာဖန်ဆွတ်စံအိမ်ကိုပြတိုက်တစ်ခုအဖြစ်ဖွင့်လှစ်ထားပါသည်နံပါတ်4 Vogue ကျမ်းမာရေးဌာနချုပ် Vogue ကျမ်းမာရေးဌာနချုပ်တိဆောက်ထားမှုအလှအပဟာမြင်ရသူတွေကိုယုံအဆောက်အအုံတစ်ခုလို့မထင်ရစေပေအမှုပညာပြကန်းတစ်ခုဒါမှမဟုတ်ပြတိုက်တစ်ခုလို့ထင်မှတ်စေပါသည်စပိန်နိုင်ငံဖော်လပေရိုမြို့မှာတိဆောက်ထားခဲ့တဲ့73ထပ်မြင့်တဲ့ Vogue ကျမ်းမာရေးဌာနချုပ်ဟာစပိန်နိုင်ငံရဲ့အမှတ်လက္ခဏာအဆောက်အအုံများမှာတစ်လုံးအပါအဝင်ဖြစ်ပါသည် Vogue ဌာနချုပ်ကို Colford Acrito ကပုံစံဒီဇိုင်းထုတ်ခဲ့ပြီးအဆောက်အအုံမျက်နှာစာမှာတက်ဆင်ထားတဲ့တောင်ကျိုးမှန်များနဲ့အဆောက်အအုံအတွင်းပိုင်းတစ်ခုလုံးကိုတဘာဝအလင်းရောင်ရရှိစေဖို့စီမံထားပါသည်အဆောက်အအုံအတွင်းပိုင်းဟာလင်းလက်တောက်ပနေကကောင်းကင်မြင်အယောင်ဟနေစေဖို့ပြုလုပ်ထားပြီးစပိန်နိုင်ငံဗော်လပေရိုမြို့သို့ခရီးသွားများအများအပြားလာရောက်ကြဖို့အတွက်လည်းဆွဲဆောင်နေသောအဆောက်အအုံတစ်ခုအဖြစ်
ရှက်တီနေပါတယ်။နံပါတ်5 Louvre Pyramid ပြင်သစ်နိုင်ငံပါရီမြို့ရှိ Louvre Pyramid ဟာဖန်များနဲ့တိဆောက်တဲ့အဆောက်အအုံတွေမှာအထင်ရှားဆုံးဖြစ်နိုင်ပွဲရှိပါတယ်။ဒါပေမဲ့၎င်း Pyramid ဟာစတင်ဖွင့်လှစ်ခဲ့ချိန်ကစလို့ဝေဖန်မှုများစွာကိုရင်ဆိုင်ခဲ့ရပါတယ်။များစွာသောပြည်သူကပညာရှင်များကပါရီမြို့ရှိကမ္ဘာကျော် Louvre ပကြီးပြတိုက်မှာကနဝင်ပြည်သူကအလှအပတွေကိုပုံတူကူးထားတယ်လို့ယုံကြည်ခဲ့ကြတယ်။ဒါပေမဲ့လည်း1989ခုနှစ်မှာတိဆောက်ခဲ့တဲ့ Louvre Pyramid ဟာကမ္ဘာပေါ်မှာတိဆောက်ထားတဲ့ဖန်အဆောက်အအုံများရဲ့အမှတ်သင်္ကေတတစ်ခုဖြစ်လာခဲ့ပါတယ်။ Pyramid တစ်ခုလုံးပုံစံတိဆောက်ထားတဲ့ Louvre အဆောက်အအုံကိုပြည်သူက IM ပိုင်းကဒီဇိုင်းရေးဆွဲခဲ့ပြီး Louvre ပကြီးပြတိုက်သို့ဝင်ရောက်ရင်အတိကဝင်ပေါက်အဖြစ်ရပ်တည်နေပါတယ်။ဟုတ်ကဲ့ဒီနေ့တန်စင်တို့ channel ကနေစမ်းသစ်သောဖန်အဆောက်အအုံလက်ရာတွေရဲ့အကြောင်းကိုဘဝတုတရဝေတင်ဆက်ခဲ့တာဖြစ်ပါတယ်။ဘလို့အကြောင်းအရာတွေနောက်ရက်မှာထပ်မံတင်ဆက်မလဲဆိုတာဆက်လက်စောင့်မျှော်ဖို့ဖိတ်ခေါ်ရင်းနှုတ်ဆက်ချင်ပါတယ်။ကြည့်ရှုအားပေးသူပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်။